ကချင်ပြည်နယ်ကတရုတ်မြန်မာနယ်စပ်ကြားကမ်းပိုက်တီလန်ကိုဖွင့်ပြီးတရက်ကြာမှပဲပြန်ပိတ်လိုက်ပါတယ်။ကချင်ပြည်နယ်ကတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးလန်ဖြစ်တဲ့ဝိုင်းမော်ကမ်းပိုက်တီလန်ကိုစွန်18ရက်နေ့က KYA ကပြန်ဖွင့်ခဲ့ပေမယ့်စွန်18ရက်နေ့မှာတော့ပြန်ပိတ်လိုက်တဲ့အတွက်ကားစီရင်လျှခံပိတ်မိနေတယ်လို့ဒေသခံတွေကပြောပါတယ်။ကမ်းပိုက်တီနယ်စပ်မိုင်းကဝေါ်ခရုံးရွာကနေတက်နယ်ပြည်သူစစ်ဖွဲ့ဝင်တွေကပြန်ပိတ်လိုက်တာလို့ဒေသခံတို့ကပြောပါတယ်။မနေ့ကညနေ3နာရီလောက်လမ်းဖွင့်ပေးပါလေ။ဒီနေ့ walk crew မှာတပ်ဘက်ကပြန်ပိတ်လိုက်တယ်။အထက်ကပိတ်ခိုင်းတယ်လို့ပြောပါလေ။မနေ့ကတော့ကားသေးတွေပဲဆင်းနိုင်တယ်။ကားကြီးတွေကအကုန်ကျန်နေသေးတယ်။ကားစီး400ကျော်လောက်ရှိတယ်ဆိုပါလေ။ပိတ်မိနေတဲ့ကားများစုက73စီတည်ယူပို့ဆောင်တဲ့ကားတွေလို့ဆိုပါလေ။ One more Cambodia land ကစတုံးဖြူဟာကုန်းနဲ့ test scan တွေကိုစွန်17ရက်နေ့မှာKNI ကစတင်တက်ခဲ့ပြီးနောက်အဒီရကစားလို့ကားလန်းနေစပိတ်ခဲ့တာပါ။ဒါအပြင်လက်ရှိမှာတော့စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနစီရင်ရာ2024နှစ်စပိုင်းကနေအေပီလအထိကမ္ဘာကြီးကုန်သွယ်ရေးစခန်းကနေကုန်သွယ်မှုတန်ဖိုးအမေရိကန်ဒေါ်လာ52တန်းကျော်ရထားတယ်လို့ဖော်ပြထားပါလိမ့်။တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးမြို့ဖြစ်တဲ့ကချင်ပြည်နယ်မိုးမောမြို့နယ်ကလွယ်ချင်မြို့ကိုလည်းအေပီ9ရဲ့နေမှာ KNI ကထိန်းချုပ်ခဲ့တယ်လို့သိရပါလိမ့်။